ဒီခေတ်ဒီခါမှာကျွန်တော် YouTube တို့ Facebook တို့ Twitter တို့ TikTok တို့လို social media တွေမှာကျွန်တော်ဗီဒီယိုများကိုလွယ်လွယ်တကူတင်ဆက်ပြီးတော့ပြသနေကြပါတယ်အဲ့တော့ဗီဒီယိုကောင်းရဖို့ဆိုတာတကယ်တော့လွယ်ကူလာတဲ့အလုပ်တော့မဟုတ်ပါဘူးအဲ့တော့ဗီဒီယိုကောင်းတစ်ပုဒ်ရဖို့ကျွန်တော်ဗီဒီယို editing ပညာလေးတက်မြောက်ထားဖို့တော့လိုပါတယ်အဲ့တော့ဗီဒီယို editing မှာလည်းနဲ့အတန်ပိုင်းဆိုပြီးနှစ်ပိုင်းရှိရမှာအများစုအားဖြင့်ကျွန်တော်တင်ပြတဲ့ထဲမှာအများသောအားဖြင့်ရုပ်ပုံနဲ့ဗီဒီယိုများကိုဘယ်လို edit လုပ်ရမလဲဘယ်လိုမျိုးနီးပရိယာတွေတုံးပြီးတော့เนาะကြည့်ကောင်းဖန်တီးရမယ်ဆိုတဲ့အပိုင်းကဏ္ဍကိုအများစုကတင်ပြကြပါတယ်ဒီအတန်ပိုင်းကိုတော့လူနည်းစုကဒါတင်ပြထားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့မိမိရဲ့ channel မှာလည်းပဲအတန်ပိုင်းဆိုင်ရာကိုတင်ပြတဲ့ဟာလေးကအထူးပဲနည်းတဲ့တဲမှာတချို့ပရိသတ်မိတ်ဆွေများကနေပြီးတော့အတန် recording နဲ့ပတ်သက်ပြီးတော့ဗီဒီယိုလေးတင်ပေးပါလို့တောင်းဆိုလာလို့ဒီဗီဒီယိုလေးကိုတင်ဆက်ပေးတာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုမှာတော့အချမ်းမြင့်အဖြစ်တင်ဆက်ပေးထားပြီးအပိုင်းလိုက်ကဏ္ဍကိုလည်းပဲနောက်ပိုင်းမှာဇက်တိုက်တင်ဆက်ပေးသွားဖို့ရှိပါတယ်အတန်ပိုင်းဆိုင်ရာမှာတချို့အသေးစိတ်တင်ပြဖို့လိုတဲ့ဗီဒီယိုတွေရှိပါတယ်အဲ့တော့အဲ့ဒီအတွက်ကိုတော့သီးသန့်လေးဗီဒီယိုတင်ပြပေးသွားပါမယ်ဆိုခဲ့ပြီးတဲ့အတိုင်းပဲဗီဒီယိုကောင်းတစ်ပုဒ်ရဖို့အတွက်ဆိုလို့ရုပ်ကကြည်လင်ပြတ်သားရမှာပဲကြည်လင်ရပါမယ်နောက်တစ်ခါediting လုပ်တာလဲတည်တည်သက်သက်လေးရှိဖို့လိုပါတယ်ထို့အတူပဲအတန်းလည်းအထူးကောင်းမွန်ဖို့လိုပါတယ်အတန်းမကောင်းတဲ့ဗီဒီယိုဆိုလူတွေကကြိုက်မှာမဟုတ်ပါဘူးဗီဒီယိုတစ်ခုမှာရုပ်နဲ့အတန်းကကောင်းမွန်ကြည်လင်ပြီးတော့မျှတဖို့လည်းအရေးကြီးပါတယ်နောက်ခံဒီလုံးထည့်သွင်းခြင်းကလည်းမိမိရဲ့ဗီဒီယိုကိုလူများကိုပုံမစိတ်ဝင်စားစေပါတယ်အဲ့တော့အတန်းနဲ့နောက်ခံဒီလုံးကစိတ်ခံစားမှုကိုပုံမတိုးပွားစေပါတယ်အဲ့တော့အတန်းရည်သွေးကိုလှည့်လူရှုခဲ့မယ်ဆိုရင်တော့မိမိဗီဒီယိုကိုကြည့်ရှိသူများရဲ့စိတ်ဝင်စားမှုကိုရော့ကျသွားစေမှာဖြစ်ပါတယ်အဲ့တော့အဲ့လိုဖြစ်သွားသလိုဗီဒီယိုအရည်သွေးကိုလည်းထိခိုက်စေပါတယ်ဒါကြောင့်ပဲ Kinemaster ရဲ့အတန်း editing လုပ်တဲ့အခါမှာသူ့မှာပါတဲ့ tools တွေကိုအသုံးပြုပုံနဲ့အသုံးချပုံကိုရှင်းပြပေးသွားပါမယ်အဲ့တော့ကြည်လင်ပြတ်သားပြီးတော့ကောင်းမွန်တဲ့အတန်းပါတဲ့ဗီဒီယိုလေးဖန်တီးနိုင်ကြပါစေလို့ဆုတောင်းရတဲ့ဗီဒီယိုကိုဆက်လိုက်ကြအောင်ပါဗျာမိဖုန်းထဲမှာတော့ Kinemaster application ကိုထည့်သွင်းထားပေးဖို့လိုပါလိမ့်မယ်Kinemaster ကို editing လုပ်ဖို့ဖွင့်လိုက်ပြီဆိုလို့ရှိရင်ယခုလိုအသွင်ကိုတွေ့မြင်ရမှာပါအဲ့တော့အတန်သွင်းစကားပြောအတန်သွင်းမှုအတွက်ဆိုရင်ဒီ mic နဲ့ record ဆိုတဲ့နှိပ်သွင်းရမှာဖြစ်ပြီးတော့နောက်ခံတီးလုံးနဲ့တချင်းအတန် file တွေထည့်သွင်းမှုကြတော့ audio ဆိုတဲ့နေရာနှိပ်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်သက်ဆိုင်ရာ video clip မှာအတန်ထည့်ဖို့နဲ့ဖြတ်ဖို့အတွက်ကိုသူ့ကို select လုပ်ပေးရပါမယ် select လုပ်ပြီးပြီဆိုရင်အခုလို option တွေပေါ်လာမှာဖြစ်ပါတယ်ဒီထဲမှာ mixer ကိုနှိပ်မယ်အတန်ဖြောက်ခြင်းဖြင့်အပေါ်ကspeaker နေရာလေးနှိပ်ပေးလိုက်ရင်အဲ့လို cross ဖြစ်သွားရင်ဒါအတန်လုံးဝပြတ်ပြီးသို့မဟုတ် volume ကို0အထိ short ချရင်လည်းပဲအတန်လုံးဝမူလဗီဒီယိုဖိုင်ကအတန်လုံးဝပျောက်သွားမှာဖြစ်ပါတယ်အတန်ကိုတိုးခြင်း short ချခြင်းတော့ volume ကို40နဲ့80ကြားပေါ့နော်တင့်တော်သလိုချိန်ညှိပြီးထားပေးနိုင်ပါတယ်ဗီဒီယိုနောက်ခံစကားပြောအတန်သွင်းခြင်းနဲ့ဆိုရင်တော့အဲ့ဒီ microphone နေရာလေးပေါ့နော်အဲ့နာလေးကိုနှိပ်ပေးလိုက်မယ်နှိပ်ပေးလိုက်ရင်ယခုလိုဘာတန်းလေးပေါ်လာပါလိမ့်မယ်နော်မီတာဘာတန်းလေးပေါ်လာမယ်ပြီးလို့ရှင်ကိုကစကားစပြောရမယ်ဆိုရင် start ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့အတန်ကို record လုပ်ရမှာဖြစ်ပါတယ်စကားပြောအတန်သွင်းတာကိုရပ်ချင်တော့ stop ဆိုတဲ့နေရာကိုနှိပ်ပေးရပါမယ်အဲ့တော့ stop ပြီးနှိပ်လိုက်တာနဲ့အတန်လိုင်းလေးနဲ့ပြသနေမှာဖြစ်ပါတယ်စကားပြောအတန်သွင်းရမှာမိမိတို့ဖုန်းရဲ့ mic ကိုတော့၎င်းဒါမှမဟုတ်ရင်နှကြက်မှာပါတဲ့ microphone ကိုတော့အသုံးပြုပြီးတော့အတန်သွင်းနိုင်ပါတယ်ဒီလင်ပြတ်သားတဲ့အတန်ရဖို့ရာကျွန်တော်တို့ဒီမှာ mixer ကိုနှိပ်လိုက်မယ် mixer ကိုနှိပ်ပြီးတော့ရင် volume ကို160လောက်ပေါ့နော်160ဝန်းကျင်လောက်အရန်တင်လိုက်ရင်လည်းအတန်အက်သွားပါလိမ့်မယ်အတန်အက်တာတို့ဝါတာတို့ဖြစ်နိုင်ပါတယ်ပြီးအဲ့လောက်တင်ပြီးရင်နောက်တစ်ခါကျွန်တော်ဘေးမှာရှိတဲ့ auto volume ဆိုတဲ့နေရာလေးကိုပါဖွင့်ပေးရပါမယ်အဲ့လိုဖွင့်လိုက်ရင်အတန်က auto ချိန်ညှိပြီးတော့မတိုးမကျဲနဲ့အမတန်တင့်တော်တဲ့အတန်ထုတ်ပေးမှာဖြစ်ပါတယ်ယခုတာမှာ voice over လုပ်ထားတဲ့အတန်ကိုနားဆင်ကြည့်အောင်ပါမင်္ဂလာပါKantkaw knowledge sharing channel ကနေပြီးတော့ကြိုးဆိုပါတယ်ခင်ဗျာ volume ကို160ပြီးရင် auto volume ကိုထားပြီးတော့အတန်ကိုဖွင့်ကြည့်လိုက်ပါမယ်အတန်တွေများစွာကွာခြားတာကိုမြင်တွေ့ရမှာပါမင်္ဂလာပါKantkaw knowledge sharing channel ကနေပြီးတော့ကြိုးဆိုပါတယ်ခင်ဗျာရှင်ပြီးတော့နားထောင်ကြည့်ရင်အထူးပဲကွာခြားတာကိုသိတာစေပါတယ် Kinemaster မှာ auto volume ဟာအထူးအရေးပါတဲ့အခန်းကဏ္ဍမှာရှိပါတယ်ဒါကိုသူ့ကိုအသုံးချတတ်ဖို့လိုပါတယ် Kinemaster ရဲ့ mixer အုပ်စုထဲမှာ pitch ဆိုတာရှိပါတယ်အဲ့တော့ဒီမှာ pitch ပါအဲ့ pitch ကကျွန်တော်ဒီဘက်
ဘယ်ဘက်အချမ်းပေါ့နော်အနှုတ်လက္ခဏာဖြစ်သွားရင်သူကအတန်ကထူလာပါတယ်အတန်နဲ့အောလာတယ်ဒီဘက်ညာဘက်အပေါင်းလက္ခဏာပဲသွားမယ်ဆိုရင်သူ့ရဲ့အတန်သိသွားပါတယ်အဲ့တော့ဥပမာလေးနဲ့ပြမယ်ဆိုရင်ကျွန်တော် Kinemaster မှာရှိတဲ့ audio အကြောင်းကိုရှင်းလင်းတင်ပြမှာဖြစ်ပါတယ်ဒီနေ့ Kinemaster မှာရှိတဲ့ audio အကြောင်းကိုရှင်းလင်းတင်ပြနောက်တစ်ခုကတော့ mixture ထဲမှာပဲ left နဲ့ right ဆိုပြီးတော့အတန်ကိုဘယ်ညာခွဲပြီးသွင်းလို့ရပါသေးတယ်အဲ့တော့များသောအားဖြင့်ဒီဟာတွေကတော့ karaoke သချင်းတွေသွင်းရမှာအတန်နဲ့တီဆိုတာနဲ့တီလုံးကိုခွဲခြားသွင်းတဲ့နေရာမှာသုံးတတ်ကြပါတယ်အဲ့တော့ဘယ်ဘက်အချမ်းကအတန်သွင်းခြင်းကျွန်တော်က left back ကိုထားပေးရမှာဖြစ်ပြီးတော့ညာဘက်အချမ်းကပဲအတန်သွင်းခြင်းเนาะကျွန်တော် right back ကိုထားပေးရမှာဖြစ်ပါတော့အတန်ထွက်ချင်တဲ့ပေါ်မူတည်ပြီးတော့ဒီမှာချိန်ညှိပြီးတော့ထားပေးဖို့လိုပါတယ်အဲ့တော့ကျွန်တော်ဒီမှာဘယ်နဲ့ညာနဲ့အတန်ခွဲသွင်းထားတဲ့အတန်ဖိုင်လေးတစ်ခုကိုနားထောင်ကြည့်အောင်အဲ့တော့နှစ်ချက်နဲ့နားထောင်ကြည့်ရင်ပုံမှုပြီးတော့ထင်ရှားပါလိမ့်မယ်ဒီနေ့ Kinemaster မှာရှိတဲ့ audio အကြောင်းကိုရှင်းလင်းတင်ပြမှာဖြစ်ပါလေ recording လုပ်တဲ့အခါမှာ audio ကလည်းအရေးကြီးပါတယ်ခင်ဗျာဒါတွေက mixture တွေကအသုံးပြုလို့ရတဲ့တူးလေအကြောင်းကိုရှင်းပြပေးတာဖြစ်ပါတယ်တခါထပ်ပြီးတော့ညာဘက်တောက်က EQ equalizer အကြောင်းကိုရှင်းပြပေးချင်ပါတယ်အဲ့တော့ equalizer ဆိုတဲ့အတိုင်းပဲသူကအတန်ကိုထိန်းကျင်ပေးတဲ့အရာလေးဖြစ်ပါတယ်အဲ့တော့အတန်ထိန်းကျင်ပေးရဆိုတာကတော့သူ့မှာလိုချင်တဲ့အတန်အနေထားကို fix လုပ်ပြီးတော့အတိအကျအတန်ချိန်ပြီးတော့ထည့်ပေးထားပါတယ်ဥပမာဖြင့် AM radio အတန်ဆိုရင် AM အတိ radio အတန်ရှတ်တတ်တာလေးပေါ့နော်အဲ့တော့ bass booster ဆိုရင် bass တန်မြင့်ပေးမယ်နောက် bass reducer ဆိုရင် bass ကိုနှိပ်ပြီးတော့အဲ့လိုအတန်ပုံစံလေးတွေမျိုးစုံပေါ့နော်ဒီမှာမျိုးအောက်မှာလည်းဆန်းသတ်ပြီးတော့အသုံးပြုနိုင်ပါသေးတယ် recording လုပ်တဲ့အခါမှာလိုက်ဖက်တင်လျော်တဲ့ EQ အတန်ကိုရွေးချယ်ပြီးတော့အသုံးပြုနိုင်ပါတယ်ရှင်းလင်းတင်ပြမှာဖြစ်ပါလေ recording လုပ်တဲ့အခါမှာနောက်တစ်ခုက replace အကြောင်းပါဒီ replace ဆိုတဲ့နေရာကတော့သွင်းပြီးသားအတန်ကိုမကြိုက်လို့ပြန်ဖြတ်ချင်တဲ့အစားတို့ပြန်ပြီးတော့အတန်သွင်းနေတယ်ဆိုရင်အသုံးပြုတဲ့နေရာလေးဖြစ်ပါတယ်ဥပမာကြည့်အောင် replace ကိုနှိပ်လိုက်ပါမယ်ဟုတ်ကဲ့ပါမင်္ဂလာပါကန်းကော knowledge sharing channel ကနေပြီးတော့ကြိုးဆိုပါရခင်ဗျာအဲ့လိုမျိုးအစားထိုးပြီးတော့အတန်သွင်းတဲ့နေရာမှာ replace ကိုအသုံးပြုကြပါတယ်နောက်တစ်ခုက volume envelope အကြောင်းဖြစ်ပါတယ် volume envelope ကိုနှိပ်ပြီးဝင်လိုက်အောင်ပွင့်လာပြီဆိုရင်ဒီအပေါင်းအမှတ်သားသည်မိမိတို့အတန်ရဲ့လှိုင်းမှာအမှတ်သားပြုကိုအသုံးပြုပြီးတော့အနှုတ်လက္ခဏာတော့မှတ်ပြီးသားအမှတ်ကိုဖျက်ရမှာသုံးပါတယ်အဲ့တော့ तू ကတော့ graph မြင်းလို့ပဲမှတ်ပြီးသားအပေါင်းလက္ခဏာကိုအနှိမ့်အမြဲဒီမှာ volume ဒီမြားတာနေပြီးတော့ဒီ scale မှတ်တိုင်ကနေပြီးတော့အနှိမ့်အမြင့်ဆွဲလို့ရပါတယ်အဲ့တော့မိမိတို့အတန်ကျဲခြင်းတဲ့နေရာအမြင့်မှာထားမယ်တိုးကျင်တဲ့အခါကိုအောက်ကိုနှိပ်ပေးပါမယ်ရှင်းလင်းပြဖြစ်ပါလေ recording လုပ်တဲ့အခါမှာ audio ကလည်းအရေးကြီးပါတယ်ခင်ဗျာ reverb အကြောင်း reverb မှာတော့များသောအားဖြင့်ပဲ့တင်တန်အတန်ထပ်တဲ့နေရာတွေကိုသုံးပြတာများပါတယ်ဒီနေရာပေါ်မူတည်ပြီးတော့ထပ်တဲ့အတန်ကိုရွေးချယ်သုံးပြရမှာဒီ effect တွေကိုထည့်သွင်းသုံးပြလို့ရပါတယ်ရှင်းလင်းတင်ပြမှာဖြစ်ပါလေ recording လုပ်တဲ့အခါမှာ audio ရှင်းလင်းတင်ပြမှာဖြစ်ပါလေ recording လုပ်တဲ့အခါမှာ audio ကလည်းနောက်တစ်ခုက voice changer ဖြစ်ပါတယ် voice changer မှာတော့မိမိတို့သွင်းထားတဲ့အတန်ကိုလိုချင်ဒီမှာပေးထားတဲ့အတန်မျိုးစုံပြောင်းပေးလို့ရတယ်ဥပမာဖြင့်ယောက်ျားလေးတန်မိန်းကလေးတန်ကလေးတန်ဒူသားအတန်အကိုးတန်စသဖြင့်ပေါ့နော်ဒီမှာပေးထားတဲ့အတန်များစွာပြောင်းလို့ရပါတယ်ရှင်းလင်းတင်ပြဖြစ်ပါလေ recording လုပ်တဲ့အခါမှာရှင်းလင်းတင်ပြဖြစ်ပါလေ recording လုပ်တဲ့အခါမှာရှင်းလင်းတင်ပြဖြစ်ပါလေ recording လုပ်တဲ့အခါမှာရှင်းလင်းတင်ပြဖြစ်ပါလေ recording လုပ်တဲ့အခါမှာ audio ရှင်းလင်းတင်ပြဖြစ်ပါလေ recording လုပ်တဲ့အခါမှာရှင်းလင်းတင်ပြဖြစ်ပါလေ recording နောက်တစ်ခုက LOOP loop ဆိုတဲ့အကြောင်းဖြစ်ပါတယ်ဒီအောက်မှာဖော်ပြထားတဲ့အစင်းအောင် line လေးနဲ့အတန် line လေးဟာတခြင်းတစ်ပုတ်ဆိုပါစို့မိမိတို့သုံးနေတဲ့ဗီဒီယိုကဗီဒီယို clip ကအရှိရှိပါတယ်ဆိုတော့ဒီတခြင်းကိုကျွန်တော်ဒီဗီဒီယိုမှာအတော်များများသုံးပြုကျင်ပါတယ်အဲ့တော့ကျွန်တော်ဒီမှာ loop ကိုနှိပ်လိုက်ပါမယ်အဲ့တော့ loop ကိုနှိပ်လိုက်ရင်ဒီတခြင်းတူလေးပဲကျွန်တော်တို့ကစိတ်ကြိုက်ဆွဲလိုက်ရင်သူကဒီတခြင်းပဲထပ်တလဲလဲ
ကျွန်တော်လိုတဲ့အတိုင်းအတာအထိကိုဆွဲဆန့်ပေးပြီးတော့ကျွန်တော်ထားခြင်းတဲ့အတိုင်းအတာအထိကိုဆွဲဆန့်ပြီးတော့အသုံးပြုလို့ရပါတယ်ဒီသချင်းပဲထပ်တလဲလဲဒီမှာလာနေမှာဖြစ်ပါတယ်အကယ်၍များဒီဗီဒီယိုအစအဆုံးကိုဒီသချင်းကြီးပဲနောက်ခံပါခြင်းလဲဆိုလို့ရှင်တော့ loop to end ဆိုတဲ့အောက်ကခလုတ်လေးကိုနှိပ်ပေးလိုက်ရင်ဗီဒီယိုအစအဆုံးဒီသချင်းကထပ်တလဲလဲဗီဒီယိုဆုံးတဲ့အထိလာသွားမှာဖြစ်ပါတယ်အဲ့တော့ loop ကိုဒီနေရာမှာအသုံးပြုရမှာဖြစ်ပါတယ်နောက်တစ်ခုက darking ပဲဖြစ်ပါတယ်ဒီ darking feature ကဘာနဲ့သွားတူလဲဆိုတော့ကျွန်တော် volume envelope feature နဲ့နည်းနည်းဆင်ပါတယ်အဲ့တော့ darking ကြတော့ဘယ်လိုလုပ်ရမလဲဆိုရင်မိမိတို့ကဗီဒီယိုအောက်မှာအတန်ထည့်မယ်မှာတချင်းထည့်မယ်ဆိုတော့အဓိကတော့နောက်ခံတီးလုံးကိုစကားပြောနေစဉ်အတွင်းမှာအတန်တိုးမယ်စကားပြောကမ်းပြီးွားရင်သူကအတန်ပြန်ကျယ်ပြီးလာမယ်အဲ့ဒီအတွက်ကိုဒီ darking feature ကိုသုံးပါတယ်အဲ့တော့သူ့လုပ်ပုံလုပ်နေရတော့ဥပမာကျွန်တော်ဒီမှာဒီဗီဒီယိုအောက်ကနေပြီးတော့ကျွန်တော်တချင်းပေါ့နော်တပုတ်ထည့်လိုက်ပါမယ်အဲ့တော့ဒီမှာရွေးပြီးတော့ရင်ဆိုပါစို့နောက်တချင်းတပုတ်ဒီမှာရွေးပြီးထည့်လိုက်ပါပြီထည့်ပြီးရင်အဲ့တချင်းကိုဒီတချင်းအတန်ဖိုင်ကျွန်တော်ထောက်လိုက်ပါမယ်ထောက်ပြီးလို့ရှင်ဒီမှာ darking ဆိုတဲ့ဟာကိုကျွန်တော်ခလုတ်ကို on လုပ်ပေးရပါမယ်เนาะဒီမှာ darking on လုပ်လိုက်ပါမယ်အဲ့တော့ on လုပ်ပြီးပြီဆိုရင်တခါကျွန်တော်အပေါ်ကရှိတဲ့ဗီဒီယိုရုပ်ကိုကလစ်ကိုပြန်ထောက်လိုက်ပါထောက်ပြီးွားရင်ဒီမှာဒီ mixer ဆိုတဲ့ speaker နဲ့အောင်နှိပ်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒါ darking ဒီမှာအပြည့်ငကွာ0ပေါ့နော်ဆိုတော့ဒီမှာအတန်ကိုကျွန်တော်ကသူ့ငကိုအတန်ကိုကျွန်တော်အဆုံးတင်လိုက်ပါပြီးလို့ရှင်ဒီ darking feature ဒီ F ကျယ်လေးနဲ့ပုံလေးကိုကျွန်တော်အနည်းဆုံး60သို့မဟုတ်80အတိုးကျယ်ကိုကြည့်ပြီးတော့ပေါ့နော်တချို့ဆိုလဲအနှုတ်အဲ့လိုပေါ့80လောက်ထိလဲထားတတ်ကြပါတယ်အဲ့လိုထားပြီးတော့ကျွန်တော်ဒီကောင်ကိုမှတ်သားထားလိုက်မယ်ဆိုလို့ရှင်ကျွန်တော်ပြန်ဖွင့်ကြည့်တဲ့အခါမှာစကားပြောတဲ့အချိန်မှာဒီလုံးလေးကနောက်ခံတိုးတိုးလေးလာပြီးတော့စကားပြောကန်ရက်သွားတာ ਨੇ ဒီလုံးကပြန်အတန်ကျဲပြီးလာပါလိမ့်မယ်အဲ့ဒီ feature အတွက်ကိုဒီ darking ကိုအသုံးပြုပါတယ် audio editing feature မှာနောက်ဆုံးကြံတဲ့အပိုင်းကတော့ trim ကို split ဖြစ်ပါတယ်ဗီဒီယိုတွေကို editing လုပ်အောင်မှာအသုံးပြုတယ်လို့ပါပဲဒီ audio editing မှာလည်းပဲ trim ကို split ကိုဒီကတ်ကြီးပုံလေးနဲ့ trim ကို split ကိုကျွန်တော်အတန်ကိုဖြတ်တက်အောင်မှာအသုံးပြုပါတယ်အဲ့တော့ trim ကို split ကိုနှိပ်ကြည့်လိုက်ရင်ကျွန်တော်ကဘယ်ဘက်အချမ်းကဒီအမှားပြင်ကျွန်တော်ဒီထောက်ထားတဲ့ဒီအတန်ဖိုင်ရဲ့ဘယ်ဘက်အချမ်းကိုဖြတ်ချင်ဒီမှာ trim left ဆိုပြီးနှိပ်လိုက်ရင်ဒီမှာဘယ်ဘက်အချမ်းဖြတ်ပါတယ်အဲ့တော့အဲ့လိုမဟုတ်ဘူးကျွန်တော်ကညာဘက်အချမ်းဖြတ်ချင်ရင် trim right ဆိုပြီးတော့ကျွန်တော်တို့ဖြတ်လိုက်ရင်ဒါညာဘက်အချမ်းပြတ်သွားပါပြီအလဲတဲ့ထပ်ပိုင်းပေါ့နှစ်ပိုင်းပဲဖြတ်ချင်တဲ့အတွင်းတော့ split နှိပ်လိုက်ရင်အခုလိုနှစ်ပိုင်းလေးပြတ်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုအသုံးပြုပါတယ်အဲ့တော့ဒါကတော့အတန် audio ဘိုင်းဆိုင်ရာမှာ edit လုပ်အောင်မှာအသုံးပြုတဲ့ feature တွေအကြောင်းကိုရှင်းလင်းတင်ပြပေးခဲ့ခြင်းပဲဖြစ်ပါတယ်။ Kinemaster မှာပါရှိတဲ့ audio feature တွေထဲက tools တွေအကြောင်းကိုကောင်းမွန်စွာအသုံးချပြီးတော့အရေးသွေးပြေးဝတဲ့အတန်ထွက်ကောင်းတဲ့ဗီဒီယိုတွေဖန်တီးနိုင်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါဗီဒီယိုနှစ်သက်ရင် like share comment လုပ်ပြီးအားပေးကြပါဦးKantkaw knowledge sharing channel ကိုလည်းပဲ subscribe လုပ်ရစေမိတ်ဆွေများ subscribe လုပ်ပြီးအားပေးကြပါနောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye